ခရစ်တော်၌ဆိုတာဘာလဲရေးထားတယ်မိထဲတန်ချောင်းကိုထဲ့လျင်တန်ချောင်းထဲမိဝင်သွားသည်အဲ့တော့ကျွန်တော်မေးတယ်ဆရာအင်ခရစ်အကြောင်းပြောပြီးပြီလားဆိုတော့ပြောသေးဦးတယ်ကျွန်တော်လည်းတိစာအုပ်ကိုအမေရိကန်မှာသွားရတာထုတ်တာရန်ကုန်ကဒါမဲ့ကျွန်တော်အမေရိကန်မှာသွားရတယ်ဘာဖြစ်လို့လဲဆိုတော့ဆရာကသူဒီစာအုပ်ရေးခဲ့တာသူမသိခင်သူတွေ့သွားခြင်းလို့အဲ့တော့သူအတွက်ဆိုပြီးအမြန်ထုတ်တာထုတ်တ
하는 애가 또 전화로 봉사합니다. 비딩! In Christ, so badly. Crypto, not this. Crypto, take a blue yacht. Young Ji Chenet. Generally, Young Ji Chenet, Nichin can't be a little way not to me, ma'am. Ho, eh? Young Ji Chenet, yacht is here. A tantaine, Dilla. Ellison, John of Hira Malu to Miss Hedgena. In Crypto, not Sura, Ballet. Crypto night, Pelu Yau Dali. Longere, Nan Chong Nelauka to Mira, Mapina and Hill. The Charles of Pusuma Dila, General Nanet, the Chilam to General Tamasu, the Matan Tainis, or Masu Chino, Yanni, that's where they be. Yali. Damit is our Twella, the Kajaroma, General Topo Bobo. General Less Really, Negonga Second. Lumidiga? Crypto night, Chilean. ตะปิ้วนตระอ่าอลุกูยะเนี่ยจ้าล่ะบิดิจังไปยะจิ่งๆเนี่ยแล้วสิคริปโตไนท์สรว่าบาเลลุเปียงบาเลคริปโตไนท์คริปโตไนท์เว้ยบ่จิเนาะจันเราเนี่ยผีปုံซินซ้าปုံอ่ะคุณน่ะเสียนายเว้ยเราจ้างซาติเมย์สรจันเราอิ่มมาไอ้สาวเลยเปียวจิเดอ๋อตลอดเสร็จชีอ่ะเดตรุณาทายบิ่ดอลิคุณเนี่ยเอาชีเอาเราทายบิ่ติ่นไล่ตาลิ เออจนเราตบอเปาะเลยเดตรุตบอไม่ปอกกูกองๆตบอไม่ปอกสัวตบอเปาะเลยเดจ้ะตรุไปเปล่าเราไม่รู้ดาเลเนเนเปล่ามาตะกะมาดาฮ้อมาไม่รู้จนเราเปลี่ยนเลยยะอยู่ชิมไม่เปล่ามาหุบพี่เนาะเอ้อดีสาวผัดแต่คาหุบพี่เนาะเสียพาอี้ชิละจี้ดาบ่จนเราเจซุรอซวยสะกะลงเปล่าตะล่ะเปล่าตะเจซุรอซวยสะกะลงเปล่าตะเจซุรอสัวกะบาเลซวยคริสต์ตอผู่ไปได้อะบะมาลุซวยก้าไดมาก้าไดมาคริสต์ตอผู่เลผู่ไปได้เจซุกะโกซา ตีไปชินเนี่ยกูซาชินไปชินกูซาชินไปชินกูซาอติคันเนี่ยกูซาชินไปได้เอ้อเจซูรอลูกขอเลยตะคู่แล้วเปียวลุไม่เอาตะชั้นแล้วเปียวลุไม่เอาน่ะชั้นสะลงเปียวอ่ะน่ะคู่สะลงอ่ะเจซูรอเว้ยไอ้เจซูรอสรว่าบดุแล้วส่วนเยชูคริสต์รอเว้ยเจซูรอสรว่าเจซูรอสรว่าสะกะลงอ่ะโหสะกะลงวอร์ดหว่าเลยเว้ยไม่เข้าตัวปกกูรอผิดอ่ะเจซูรอสรว่าปกกูรอ Amen. ดีที่ปาลาล่ะเอ้น้องนี่เลจังละตินลาจักอกลงจนเราตะครู่แล้วสิเนาะจนเราตีจักได้เฉยไอ้หลุเปียวเสียเนาใจมะล่ะโอ้ไอ้เล่เปลี่ยนมั้ยชုံးมาไอ้ล่ะส่วนมิยาดิเปลี่ยนๆล่ะโหคุณน่ะตินน้ําเปียวได้เฉยไอ้นี่มาตลอดกองคุณนายคว้สั่นคุณน่ะก็ดองจนเราซ่มั้ยดีตะบัดไปยาละ 好比喏，咱那大理漂亮嘛，对啦，漂亮朴素，咱那这个漂亮嘛，喏，但OK，这漂亮嘛，所以 in Christ 故，所以耶稣有表达，耶稣就说不顾有表达，但是耶稣就好路表演，而你不顾个，而你不顾罗个，白马耶稣表达，所以家里嘛耶稣表达的呀嘛，故啥特别的耶稣呢？故啥先别的耶稣？ 好比喏，不生别路呗，地边个的墙啊、钢的、皮个板碎，哎，那苦了好比，这是一点不便的，别样。这是多少？这苦的呗，他们都把把把来路表演，地边的、身边的，这那路客人伢说，这那路硬硬硬的个鸡来了个哩，地边的我被不阿用晒了哩，个也许个家里嘛，俺做阿地看，俺个爷个路，他说阿地呀，给点钱是吃不，表的烂么表呢？哎，那么哩。 ตะคาราเลเกตินชินสึกชะมุเมไลเนเกตินชินยาบีลาเปียงเลบีลาดาเปเมเอดมาร์ตินสึกซูจาลีงาโอเกตินชินยาบีลาลาเมยาอองาเงงเงกะลีเตยคริยันเนเงงเงกะลีอะคริยันกูเปเมดามะฮอบูเนบอนะเกนซิบีลาลุเมดาเอนัมมาร์ตินฉะละปัดยันบีจานอเมมาบีมาโฮตอตอไตปวยวนแคจาลี
เออအခုကျတော့သဘောတွေပေါက်တာဘယ်လိုသဘောပေါက်လဲကဲတင်ချင်းစိတ်ချမှုဆိုတာတကယ်လို့တယ်နင်ခရိယန်ဖြစ်တာကိုမေးတာမဟုတ်ဘူးယေရှုနိုင်နဲ့အစ်စ်မွေးဖားပြီလားနင်ထာဝရအသက်ရပြီလားဒါကိုမေးတာလို့ပြောရင်အဲ့နားမှာသဘောပေါက်သွားပြီးတော့ပြောသလားမပြောနဲ့အဲ့ဒါပါဆိုကိုစားတည်ပြီးတဲ့ဂျေစုတော်ကိုသဘောပေါက်သွားတာဘယ်လောက်ထိစိတ်ချလဲငါဘယ်တော့မှငရဲ့ပြန်မချအောင်ဂျေစုတော်ကြောင့်ဒါမှမဟုတ်တစ်ခုမသိဘူးဘာလဲဆိုရင်ကိုစားရှင်ပြီးတဲ့ဂျေစုတော်ကိုကျွန်တော်တို့ကဘလို့ပြောမလဲထူးထူးကဲကဲခုနပြောလို့မသိဘူးကွာအဲ့နာကိုတိတ်ခီးမဆိုင်ဘူးဘလို့တော့ born again ဖြစ်ပြီးတော့ကိုစားရှင်ပေးတာမရှင်ပေးတာကိုကိုသဘောမပေါက်တဲ့အပြင်အကောင်ဆုံးကိုရောပြန်ဆက်ကတ်တာအကောင်ဆုံးတသက်နဲ့ရှင် born again တသက်နဲ့ရှင်မယ်ဘုရားသခင်တို့ဆက်ကတ်မယ်ပြန်ပြောမယ်နော်သူရှင်တာမဟုတ်ဘူးကိုရှင်တာဘလို့ရှင်တယ်လဲ born again ရှင်နေတာ born again အကောင်ဆုံးရှင်နေတာအဲ့ဒါခရစ်တော်လက်ခံမထင်နေတာလေ born again အကောင်ဆုံးရှင်တာလေကိုခွန်အားရှိတာကိုပဲကောင်းနိုင်တာကိုခွန်အားလဲကုံရောဂျွန်းပြစ်တခါတည်းအဲ့ဒီမှာခြေလက်ပတ်ရမ်းတော့တာဟန်နာဆောင်နေရတာတနည်းနဲ့ကျရင် hallelujah hallelujah မရှိရော praise the lord ဒါပေမဲ့အထင်းမှလေပန်းနေပြီတိလား born again နေပင်ပန်းနေတာလေ born again နေဟန်ဆောင်နေရတာတအားခွန်အားရှိတယ်လို့ ਨੇ သူဆဲချင်နိုင်မဆဲခဲ့ရဘူးငါကအနေချင်းနဲ့တိုင်းငါပြန်ချချင်တာချလို့လည်းမရဘူးငါဘွန်နကင်းဘွန်နကင်းဆိုပြီးတော့ဘွန်နကင်းဆိုပြီးသူစ조사ပြီးတော့တီးခံစ조사ပြီးတော့ကန်းကုန်လို့မတက်နိုင်ပေါက်ကွင်းဟိုဘွန်နကင်းမဖြစ်တဲ့သူထောင်ဆိုးသွားတာဟုတ်လားမဟုတ်ဘူးလားဟယ်လိုဘယ်ပြောလိုက်ဆရာငါအကြောင်းစပြောနေတာလို့ပြောလိုက်ပိုးဆိုးတာကတချို့တွေကဟိုဟိုနောက်ကိုစားရှင်ပေးတဲ့အချမ်းမပြောနဲ့ကိုစားသေးပေးတဲ့အချမ်းတော့မရှင်းနေဘူးပို့ဆိုးတာလေဟန်ဆောင်တာမှပူတော်ဆိုးသေးတယ်သူကအဲ့တော့ဒီ in christ ဆိုတဲ့စာအုပ်ကိုဆရာရေးလိုက်တဲ့အခါအော်ကျွန်တော်သဘောပေါက်သွားတယ်အာမင်အဲ့တော့ဖတ်သဘောမပေါက်လဲဖတ်သဘောပေါက်လဲဖတ်အဲ့တော့ in christ ဆိုတာဆိုခရစ်တော် night ဆိုသူခရစ်တော် night ဆိုတာဘလို့လဲဆရာဘလို့ရောက်တာလဲဒါဆိုရင် तू आ ले पो သဘောပေါက်အောင်ရှောက်မစင်းစားအောင်အောက်ကတော့မိသေးတန်ချောင်းကိုထဲ့လိုက်ပြီးတန်ချောင်းထဲမီးဝင်သွားတည်လို့ဆိုဘဘဲဖိုကကိစ္စကို तू ပြောနေတာဟိုမီးဖိုထဲကိုတန်ချောင်းဝင်သွားတော့ဆိုတော့မီးထဲကိုတန်ဝင်တန်ချောင်းဝင်သွားတယ်ဆိုတော့ခရစ်တော်ထဲကိုလူဝင်သွားတာပေါ့တင်းနဲ့ကျွန်တော်ဝင်သွားတာပေါ့အာမင်စင်းစားမှာအဲ့တော့အဲ့တော့ဘာဖြစ်လဲလို့အဲ့လိုမျိုးစဉ်းစားသွားထပ်မီးတယ်မီးထဲကိုတန်ချောင်းဘလို့ရောက်သွားတာလေလေအဲ့အတိတ်ပဲကိုသိရင်ခရစ်တော်ထဲကိုငါတို့ဘယ်လိုရောက်လဲခုနပဲမေးတယ်လေခရစ်တော်ထဲရောက်တာဟိုစွတ်တောင်းအစာရှောင်းယုံကြည်ခြင်းပဋိသင်္ခာအဲ့ခရစ်တော်ရောက် no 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 ခရစ်တော်ထဲရောက်တာကကိုယ့်လိုရတစ်ခုမှမပါဘူးတန်ချောင်းကဘလောက်ပဲသူစွတ်တောင်းသူကသူပြေးဝင်သွားလို့မှမရတာတန်ချောင်းမိတဲ့ရောက်အောင်ထဲ့တဲ့လူရှိရတာလေဘဘဲစီအထက်လေတာတန်ချောင်းဝင်ချင်းဝင်မဝင်ချင်းမရောက်ညပ်ပြီးတော့ထဲဝဲဆိုဝင်သွားတာအတိတ်ပဲကသင်နဲ့ကျွန်တော်မိတဲ့ဆိုတဲ့ခရစ်တော်ထဲကိုဘလို့ရောက်တယ်လဲလို့ပြောရင်ဖျားထဲလိုက်တာအာမင်ဒီမှာကျွန်တော်ချက်တဲ့မိသားစုတွေကြွန့်ကြီးလေးတွေ့သူတတ်သိခံခဲ့တာကိုကျွန်တော်ပြန်တရိယာတည်းသူဆက်ကတ်လို့လည်းမဟုတ်ဘူးတကယ်တော့ဖျားထဲလိုက်လို့အဲ့ထဲကိုရောက်သွားတာဖျားထဲတာကိုကလည်းဖျားရှာခဲ့တာမဟုတ်ဘူးကိုယ်ကလည်းဖះအဲ့လောက်ထိဟိုကဖြစ်တာတော့မဟုတ်ဘူးဟိုတိတာလည်းမဟုတ်ဘူးပြန်ပြောမှဆိုရင်သင်ခရစ်တော်ထဲရောက်တာဘယ်သူလောက်တာလဲဆိုရင်ဖះခင်လောက်တာလက်ခံခံမခံခံသူလောက်တာအာမင်မလီဒီတငယ်ချင်းကောင်းလို့လေ तू ကငါ့ကိုလာခေါ်ပြီးတော့အဲ့နဲ့ပဲငါလေခရစ်တော် no तू မထဲ့ဘူး तू ဖះသုံးထားတာ तू ကနင့်ကိုခရစ်တော်ထဲရောက်အောင်ထဲ့တဲ့သူတော့မဟုတ်ဘူးဒါပေမဲ့သူ့ကိုတော့ဖះယူသုံးထားတာ hallelujah ဘာကြောင့်လဲကျမ်းစာပြောတယ်တစ်ကောအခန်းကြီး1အငယ်30မှတ်လည်းမှတ်နော်ရေးလေးနော်တအားဦးနောက်ကောင်းတယ်လို့နဲ့လေပရမဆုံးကြိမ်မလို့လေနည်းနည်းရှော့ရှော့ပေါ့ပေါ့နဲ့တင်သွားမယ်ကျွန်တော်ယုံတယ်ကျွန်တော်သူပြောထားပြီကျွန်တော်နောက်ခဏခဏလာမယ်ငါကြည့်တအားတနာလုံးလို့ကျွန်တော်ခုသွားတဲ့နေရာတိုင်းမှာတနာတဲ့လူတွေပဲတွေ့တယ်ဘယ်လိုမြန်မာပြည်သူသားပြည်သူပြည်သားအကုန်လုံးတိတ်တနာဆရာကောင်းတယ်ငါကြတာအုံနောက်နဲ့မနာတည်းကြီးဘာမှလည်းချက်မပြည့်ဘူးနောက်ပြောလေရန်ကုန်မှာလည်းအတိုင်းပဲဟိုဟာ
ဟိုလမ်းမှာသွားတော့မလေးအမလေးတအားကိုခန်းဆန်းနေပုံနဲ့မြန်မာပြည်ပြည်ပြောင်းလဲဖို့အလလားငွေရန်အုံနောက်လေးနဲ့ရှောက်ပေါ်ရှောက်ပြောတအားခန်းဆန်းနေရတယ်လို့လို့နဲ့ရောစုကိုထဆဲလို့ဆဲကျွန်တော်နည်းနည်းတန်ရတန်ရလဲလောက်ပါဘူးသူထပြောနေပြီးပေါက်ကွဲနေရလေစေယုံပေါက်ရှိမှတကားပေါက်ရှိမှဈေးမရောင်းလို့ပေါက်ကွဲနေတာအလလားဆဲဝန်ကြီးရအောင်မထိုင်ပြန်တောင်းပန်ပဲပုံစံ ยาวนี่ดากระเบ้ตุ๊อัลลัลลออานามูลินเนตองไม่ရှိဘူးအဲ့လိုမျိုးယုံကြည်သူမှလည်းဖြစ်နေတာတက်ကောတက်30တစ်ချက်ကလေးဖတ်ကြည့်နေ3ရပြီလိုက်ဆိုထိုဖျားခင်အားဖြင့်တင်တို့ဒီယေရှုခရစ်၌အဲ့ဒါ in Christ ဘာ night တီး နေဘဒုအားဖြင့်တီးတာလေ ထိုဖျားသခင်အားဖြင့်တင်တို့သည်ဆိုတော့ဖျားသခင်ကကောက်ထည့်လိုက်လို့ပေါ့ဟာလေလုယာဒါဆိုရင်တင်တဲ့ကျွန်တော်ခရစ်တော်အထဲကိုဘယ်လိုရောက်တယ်လဲလို့ပြောရင်ဖျားသခင်အားဖြင့်ရောက်တယ်ဘာလို့ပြောလဲစံစာပြောတယ်ဖျားကလုပ်တယ်ဖျားလောက်တာကိုကိုတဘောတူဖို့ပဲရှိတာလေအာမင်ဩငါခရစ်တော်အထဲမှာတဲ့ဒါဆိုရင်တင်တဲ့ကျွန်တော်ကကျွန်တော်နဲ့ကျွန်တော်တို့ကခရစ်တော်အထဲမှာလို့ပြောရင်တမကြည့်ဒ
ကျွန်တော်ကြောက်တဲ့နေရာတိုင်းမှာအပန်ရှိတယ်။ကျန်းစာအောက်ကအပေါ်မှာဆိုရင်အပန်ကလည်းအပေါ်မှာဒီကျန်းစာအောက်ကအောက်ရောက်ရင်ပန်ကလည်းအောက်မှာဒါဆိုရင်ခရစ်တော်ဘယ်မှာရှိတယ်လဲခုနကျွန်တော်မေးလိုက်တော့ခရစ်တော်ကျွန်တော်စိတ်နှလုံးထဲမှာရှိတယ်လားပြန်ပြီဖြေတာသိမြန်တယ်ထပ်မေးလိုက်ရင်အဖြေထွက်အောင်မှာတေချာလာဆိုပြီးလေ ခရစ်တော်ကဘယ်မှာရှိတယ်လဲဆိုတဲ့ပွိုင်ကိုကျွန်တော်ရှာရအောင်။ဥမာယေရှုခရစ်တော်အခုဘယ်မှာလဲလို့ပြောရင်ခရစ်တော်ရဲ့တည်ရှိတဲ့နေရာခရစ်တော်သွားတဲ့လမ်းကြောင်းယေရှုခရစ်တော်ရဲ့လမ်းကြောင်းကိုစဉ်းစားမှာ။ဒါကျွန်တော်ကျမ်းစာတင်ကြရင်သင်ပါ။အဲ့ဒါတစ်ချိန်သင်မှာရမှာ။ဘာကြောင့်လဲ။အဲ့လမ်းကြောင်းကိုမသိဘဲနဲ့ခရစ်တော်ဟောကဘာမတီးမရှိမီကြတဲ့ကဘာမှတော့မဖန်ဆင်းခင
အပေါ်မှာတော့ယေရှုမခေါ်ဘူးဘာမှကဗာမတိခင်ကယေရှုမခေါ်ဘူးအဖက်တက်လင်းမှာပြောပြောဆိုတော့ကဗာမတိမရှိမီခရစ်တော်၌ငါတို့ကိုဆိုပြီးတော့လေဒါဆိုရင်ခရစ်တော်ဆက်စကလုံးကကဗာမတိမရှိခင်ကတည်းကရှိနေတဲ့စကလုံးအဲ့ဒါကောင်းကင်ပါလေဒါဆိုရင်အစတော့ကောင်းကင်မှာခရစ်တော်ပေါ့ခရစ်တော်ဆိုတာနှံဝိညာဉ်ဖျားခန္ဓာမရှိဘူးကိုယ်ခန္ဓာမရှိဘူးအပေါ်မှာတော့ကိုယ်ခန္ဓာမရှိဘူးနှံဝိ
င်နဲ့လာလို့မရဘူး။သူဘာလို့လဲဆိုရင်ကိုယ်ခန္ဓာလို့တယ်။ body လို့တယ်။အဲ့တော့ body ကိုဘယ်မှာထုတ်လဲဆိုရင်မာရိဘိုက်ထဲကဆွဲထုတ်တာ။အဲ့ဒီထွက်လာတဲ့ body ကိုမှယေရှုဟူသောအမိချင်းမဲ့ရပြီးတခြားနာမည်ရှောက်မဲ့လို့မရဘူး तू က။ဒါဆိုရင်ယေရှုနာမှာကျတော့ body ရှိသွားပြီ။ခရစ်တော်နာမှာ body မရှိ။ယေရှုမှာကျတော့ body ရှိ။ဒါအစပိုင်းမှာနော်။နောက်တော့လူသားလူမျိုးပဲတူလာတာအဲ့ဒါလေဂျွန်းပြစ်နေတာလေ online ထဲမှာယေရှုကိုလူဖြစ်တယ်ပြောရင်ကြားကူမကြားချင်ဘူးလာပြီးတင်တော့မယ်တင်တော့မယ်အဲ့ဒါဒီနင်တို့သွားနားမထောင်နဲ့လမ်းလွဲတယ်ကျွန်တော်တို့ကိုစာရန်ကဒါကိုမသိအောင်ဘာလုပ်တယ်လဲဆိုတော့လေခြေလပတ်ရမ်းနေအောင်လုပ်ထားခဲ့တာကျွန်တော်ကအသက်20ကလေးက evangelist စာ hobby အခု56နှစ်39နှစ်တောင်ကြာခဲ့ပြီခြေလပတ်ရမ်းတဲ့တရားထဲမှာနှစ်ပေါင်း30ကျော်ကျော်ကြာခဲ့ကိုလည်းဟောတာနော်ပြီးကိုပဲရမ်းတာဟာဆီယာနဲ့အဲ့အရန်ကြီးဟောတာပဲငါခွန်အားရပြီးပြောင်းလဲခဲ့တယ်လीအေးဟုတ်တယ်အဲ့တုန်းကတော့ဒါပေမဲ့အခုကမဟုတ်တော့ဘူးဘာကြောင့်လဲအခုကျွန်တော်တကယ်တေချာတိသွားတာပိုတိလာတာလीတနေ့ထက်တနေ့ပိုတိလာလို့ငါလိုမျိုးမချက်လက်ပတ်မရမ်းနေအောင်စော့စော့ပြောဘာကြောင့်လဲဘာဖြစ်လို့ဒါကိုပေးမတိတာလဲဘာဖြစ်လို့လူတွေဒီစကားများစီတာလဲတလောက်ညင်းပွားမဲ့ဥစ္စာကြီးကိုဘာလို့ပြောနေတာလဲစာတန်ကမသိစီချင်းအာမင်အေးအဲ့ဒါဟိုထပ်ပြောရင်ဟုတ်ပဲရောက်သွားမယ်တဲ့အဲ့တော့ဒီထဲမှာ in Christ ကအဲ့ဒါကိုပြောတာဒီစာအုပ်ကမိသားကိုတန်ချောင်းဝင်တော့တန်ချောင်းသားကိုမိပြန်ဝင်တယ်ဟာဟုတ်တာပေါ့အဲ့ဒါတော့ဒါဆိုရင်မိသားကိုတန်ချောင်းရောက်တာကအတိပကခရစ်တော်သားကိုကျွန်တော်ရောက်တာက I am in Christ ဟုတ်ပြီနော် you in Christ ဒါမဲ့အဲ့ဒီတန်ချောင်းတဲ့ကိုမီးပြန်ဝင်တဲ့ခါကျတော့ Christ in
me အဲ့လိုအဲ့လိုအဓိပ္ပာယ်အေးပေါ့နင့်မီးတမ်းမှာတန်ချောင်းမထားဘဲနဲ့ဘယ်လိုတန်ချောင်းတွေကိုမီးဝင်လို့ရမှာလဲပထမဆုံးဥစ္စာဘာဖြစ်ရမှာလဲဆိုရင်မီးတဲ့ကိုတန်ချောင်းအရင်ဝင်ရမှာအဲ့ဒီခါကျမှတန်ချောင်းတွေကိုမီးကပြန်ဝင်မှာဒါဆိုရင်မီးတဲ့ကိုတန်ချောင်းဘယ်လိုဝင်တာလဲထဲတဲ့လူရှိလို့ဝင်တာအေးဟုတ်ပြီဒါဆိုရင်မီးတဲ့ကိုတော့ထဲလိုက်ပြီးတန်ချောင်းတန်ချောင်းတွေကိုရောမီးဘယ်လိုဝင်တာလဲလို့ပြောရင်ထဲတဲ့လူမရှိဘူးအဲ့ဒီမှာဘယ်သူမှအထမဝင်တော့ပြီးတော့မီးလေးတန်ချောင်းနဲ့ထဲဝင်ယူအဲ့လိုမျိုးထဲမှာမရှိဘူးလေမီးထဲကိုတန်ချောင်းဝင်သွားဖို့ပဲအရင်လိုတာတန်ချောင်းထဲကိုမီးကဝင်လာတော့တန်ချောင်းထဲကိုမီးဝင်ဖို့တန်ချောင်းကခွင့်ပြုခြင်းရှိရတယ်မီးမဝင်တဲ့တန်ချောင်းဘယ်လိုလဲမဲမဲပဲဘယ်လောက်ထက်ထက်ဒါပေမဲ့ဝင်သွားတဲ့တန်ချောင်းကျတော့ညှဲပြီးထွက်လာတယ်အဲ့ဒီညှဲတဲ့တန်ချောင်းကမှဓာတ်လုံးမလားဓမ္မလုံးမလားတူလုံးမလားပုံကိုလိုချင်တဲ့ပုံထုလို့ရသွားတာပေါ့ဒါကြောင့်လူမီဒီကန်ခရစ်တော်နဲ့ရှိရင်အသက်ဖန်ဆင်းအသက်ပြုပြင်လို့ရတဲ့တတဝါလို့ပြောတဲ့အခါပုံတွင်းလို့ရသွားတာကသူ့ထဲကိုခရစ်တော်မဝင်ရင်တွင်းလို့မရဘူးတန်ချောင်းထဲကိုမီးမဝင်ရင်ပုံတွင်းလို့မရတဆွင်ပြန်စဉ်းစားမိတ်ဆွေတင်တဲ့ချန်တော်ဒီကနေ့စာပြီးကိုကိုယ်ဖျားခင်လာမှာနင်ခရစ်တော်ထဲမှာရှိလားနံပါတ်1အားရှိလေဆရာအခုပြောနေရှင်းသွားလေဖျားခင်ကောက်ထည့်လိုက်တာโอเคပေါ့ဒါဆိုတော့ဒါเจซูတော့เนาะအဲ့ဒါကဲတင်ချင်းခုနပြတော့တချမ်းလို့ပြောရင်ကိုစားတည်ပေးတဲ့အရာကြောင့်ကောက်ထဲတယ်လို့ရှိလိုက်လို့နှမွင့်ကိုဘယ်ရောက်နေမှန်းမသိဘူးဒါပေမဲ့နောက်တချမ်းကြံတယ်ကိုထဲကိုမီးဝင်မှပုံတွင်းလို့ရတော့မှာလीဒါဆိုရင်နှင့်ထဲကိုခရစ်တော်ဝင်လာအဲ့ဒါစဉ်းစားမယ်ဝင်နေနှစ်ပုံဝင်နေပုံမဟုတ်ဘူးနေပုံဝင်တဲ့ပုံကိုပုံတွင်းလို့မှမရတာအထုတော်မထုတော်မထုသေးဘူးထုတော်လည်းအာစဉ်းနေပြီလေဒီနေ့ကျွန်တော်တို့ခရိယန်တွေကပုံတွင်းမယ်လို့မရှိသေးဘူးရွယ်တော့ရှိသေးတယ်အတွင်းခံတဲ့ပုံမဟုတ်ဘူးဟုတ်ပြီနော်ပုံသွင်းဖို့နေနေတာတာမီးမဝင်အောင်တော့မတော်လေကွဲကတ်တော်မူပါမဆတ်တော်မူပါဖယ်ရှားတော်မူပါဆွတ်တောင်းတာနားထောင်တာတော့ तू ကခရစ်တော်နေရာယူခွင့်ပေးလားမပေးလားဆိုတာနားထောင်တော့သိတယ်မဆတ်တော်မူပါပေတနာတော်မူပါမဆတ်တော်မူပါကွဲကတ်တော်မူပါတည်တဲ့အထိဆွတ်တောင်းတာတော့အဲ့တိုင်းပေရတဲ့မဆတ်တမူပါပေတနာတမူပါနောက်ဆုံးတင်ကြိုင်နဲ့တော့တကြိုတော်ဆရာကြီးကထပ်ပြီးတော့မဆတ်တမူပါထပ်ပေးလိုက်သေးတာအဲ့ဒီအဆင်နဲ့ပဲ तू ကအပေါ်မှာလေရှင်ရရှင်ရှင်သေးတဲ့ဟာလေလုယအေးချစ်တော်ညီကောင်မတော်တို့ဒီတစ်ခါတော့လေအချိန်တန်ပြီအချိန်တန်ပြီကြည့်နော်တန်ချောင်းထဲကိုမီးဝင်ရင်ဘယ်လိုတည်ရလဲတည်တာပေါ့နီးရဲနေတာပဲအဲ့ဒါဆိုရင်ပုံသွင်းပြပြလုံးရလေဓမ္မအလုပ်လို့ခုနပြောလို့ဟိုတူလုံးမလားပလရာလုံးမလားကချီလုံးမလားဓာလုံးမလားခဏခဏမီးနီးရောင်ထက်ထုထက်ထုထက်ထုဟာအလွန်အည်သွေးကောင်းတယ်ဘာလို့ကြီးတွေထွက်သွားတယ်လေသူတည်းမှာတန်အာဒီမကောင်းတာလေညားညားထုလေအဲ့တန်ကလေ quality ကောင်းလေ hallelujahဒါဆိုရင်နီးရဲနေတဲ့တန်ကထွက်လာရင်ပူလားမပူလားပူတာပေါ့ဘာကြောင့်လဲသူ့ထဲမှာမီးဝင်သွားပြီလေပြန်ပြောမယ်ဘလောက်ထက်ထက်မဲပြီးထွက်လာရင်မီးဝင်လားပူလားပူတယ်မပူလားပြောနေအဲ့တော့အဖြစ်မမြန်တဲ့လို့ပြောတာမီးဝင်လို့ပူတာလားမီးဟတ်သွားလို့ပူတာလားမီးဟတ်သွားတာမဲမဲကြီးကပုံသွားမသွင်းနဲ့တွားထူရနဲ့ကျိုးမီးမဝင်ထူရင်ကျိုးမှာမဲမဲကလေပုံသွင်းလို့မရဘူးဒါမဲ့ပူလားဆိုပူတယ်မဲပဲမဲ့ပူတယ်မီးဝင်လို့ပူတာမဟုတ်ဘူးမီးဟတ်လို့ပူတာဒီကနေ့ဘောနကိန်းနေရာလေခရစ်တော်သူ့ထဲမှာနေရာယူလားဆိုရင်မယူဒါမဲ့ तू ကလေအဟတ်တော့ခံတယ်တနင်္ဂနွေမှာ hallelujah အိမ်တော်မှာကိုကွယ်မင်းဝင်သွားလို့လားမဝင်ဘူးပူပြီးတော့ထွက်သွားတယ် तू ကတနင်္ဂနွေနေ့အတိုင်းပဲယေရှုအဟခံပြီးပြန်ပြန်သွားတယ်။တနင်္လာနေ့ပုံသွင်းလို့ရဆိုရင်ငာပြောလိုက်ပြီကငါအကြောင်းနေကြီးပဲအဲ့ဒါဒဲ့ပဲ။ Born again နေရဖြစ်ရအဲ့ဒါကဒီနေ့ Born again နေရဖြစ်ရ
အာမင်အဲ့တော့ဒီစာအုပ်ဖတ်ပါကျညာတာနဲ့ပဲတအားများသွားလိမ့်မယ်ဒီမှာအဲ့တော့ဟိုနောက်နေ့ဒီမှာမေးရင်မေးကျွန်တော်လဲကျွန်တော်အခုဖတ်နေတုန်းကျွန်တော်3ခေါက်4ခေါက်ပြီးပြီအကုန်မပေါက်သေးဘူးနော်တချို့စာမျက်နှာမှာကျွန်တော်တဘောမပေါက်သေးဘူးဒါမဲ့ဆရာကလေသေးကောင်းတာပဲ तू ကလေကျွန်တော်တို့တကက်ပေါက်လဲပေါက်အနှစ်ကြီးဖြစ်ပြန်ဒီစာအုပ်ကလေတကက်နှစ်ချက်မပြောနဲ့တော်တော်တန်တာဘဝအတွက်ထာဝရအတွက်တန်သွားတာအာမင်ဒါကြောင့်တင်ဖတ်ရင်လေဘာကြောင့်လဲတအားဒီငါချက်သားလို့ပဲပြောပြောအဲ့ဒီအုံနောက်ပြောနေတာနော်ဘလို့မှနမ်းမလဲစိတ်မပြတ်သွားနဲ့ဖတ်တာဖတ်ဒီစာအုပ်ကဘာလို့ရှောက်ရှည်ထားမလို့ကြောင်နေပြီတငယ်ပြန်နေပြီ तू ကလွဲနေပြီကိုလွဲနေတာကိုမသိဘူး तू ကတဲ့ပြီးနေတာအာမင်အဲ့တော့ဒီကနေ့အတွက်တန်ပိုက်လေးတပိုက်နှစ်ပိုက်ဖတ်ပြီးကျွန်တော်ပြီးမယ်အဲ့တော့နောက်နေ့ဒီလက်ချန်စာတင်ဖို့ရှိတယ်ဟုတ်ပြီအဲ့တော့အခုဘာဟုတ်ပဲတန်ပိုက်ဖတ်စီချင်တယ်လေလို့ပြောရင်မတ်သဲအခန်းကြီး16ငွေ24ကျွန်တော်လိုက်ဆိုရအောင်ငါ၌စီးကပ်လူတော်သူဖြစ်လျင်ကိုညင်းပယ်ရမည်ကိုလဝါကတိုင်ကိုထမ်း၍ငါနောက်သို့လိုက်ရမည်တိကောခန်းကြီး35ငယ်37နောက်တစ်ခုကခုနမတ်သဲ16 24တိကော35 37လိုက်ဆိုရအောင်ငါသည်နေ့တိုင်းအတိခံရ၏ရပြီအလောက်မမီရပြီစံစာပေါ်လီပရစ်ကငါဟာနေ့တိုင်းအတိခံရတယ်ဟုတ်ပြီနော်ဖိလိပ္ပိခန်းကြီး3ငယ်30လိုက်ဆိုရအောင်ငါ၏သခင်ယေရှုခရစ်ကိုတည်သောပညာသည်အဘယ်များလောက်ကြီးသည်မြတ်သည်ကို sorry အဘယ်များလောက်ကြီးမြတ်သည်ကိုထောက်၍ခတ်သိမ်းသောအရာတို့ကိုရှုံးစေသောအရာကဲ့သို့ငါထင်မှတ်၏အဲ့ဒါလေသူကဒီမှာခတ်သိမ်းသောအရာကိုရှုံးစေသောအရာလို့ပြောပေမဲ့ကျွန်တော်တကယ်အင်္ဂလိပ်စာအုပ်နဲ့ဟိုတွဲပြီးကျွန်တော်တို့ပြောချေးလို့ပြောရင်အဲ့စားကလေခရစ်တော်ရဲ့တည်ခြင်းကို तू ကအစင်ခံတဲ့သဘော तू ကစံစာမှာထိုးသခင်ကို၎င်းဟုတ်ပြီနော်ဖိလိပ္ပိခန်းကြီး3ငယ်30မှာလေထိုးသခင်ကို၎င်းကိုရောဤထမြောက်ခြင်းတကူကို၎င်းကိုရောဤဆင်းရဲဒုက္ခခံခြင်းကိုမေတ္တာအားရဖွဲ့ခြင်းကို၎င်းတည်ကျွမ်းခြင်းကကိုရောဤအသေးခံုံမူခြင်းတို့တဒံကျူ၍အဲ့လိုအဲ့ဒါပို့ထျောက်တဲ့စံစာဘာသာပြန်ခြင်းဖြစ်တယ်ကျွန်တော်ကဒီဆရာယူတတ်တာဘာသာပြန်တာကိုဟိုကြိုက်ပါတယ်ဘာကြောင့်ဆိုတော့ဘောင်းကင်းဖြစ်ခဲ့တဲ့ဒါပဲဖတ်ခဲ့ရလေအခုချိန်ထိဘိုင်ဘယ်စာအုပ်ဘာသာပြန် तू ကိုမမိတာအမှန်ပဲဆရာယူတတ်တာကိုမမိတာတော့အမှန်ပဲဒါပေမဲ့ဒါရေးထပ်တာလွန်ခဲ့တဲ့နှစ်200လေလွန်ခဲ့တဲ့နှစ်200ပဲပြောရအောင်နော်နှစ်200ဆိုတော့ရှင်ဘရင်နေဟိုဘိုးတော်ဖရာလက်ထက်က तू ရေးတဲ့အတုံးအုံဒါပေမဲ့အခုချိန်ထိခင့်မိနေတာပေါ့နော်တို့တော့တချို့တိုင်းတချို့စာတွေကြတော့သဘောပေါက်လားလို့ပြောရင်တချို့စာကျွန်တော်အခုခစ်အနေနဲ့ကလေးတွေအတွက်ဆိုရင်သဘောပေါက်ဖို့တိတ်ခတ်တဲ့စလုံးတွေပါတယ်ပမာလို့ရေးတာပဲဒါပေမဲ့အတိပယ်တချို့အဆွေလွဲသွားတယ်နည်းနည်းလွဲသွားတာပေါ့အားနည်းချက်ရှိတာပေါ့ဟိုဆရာယူသက်တန်ကမင်းဘယင်နေပါလိလက်ထက်တုန်းကဘာသာပြန်ခဲ့တဲ့ရာဆိုတော့အခုငါတို့စကလုံးနဲ့ကြည့်ရင်အင်းဟိုတော်တော်ကိုနားလည်လို့လွဲသွားစေနိုင်တဲ့အရာရှိတယ်ဥပမာသူပြစာပြန်ခဲ့တုန်းကသူလဲဥပမာ call the name of the lord ဟိုနာမတော့ကို call ပါဆို call လို့တုံးတဲ့ဥစ္စာ call ဆိုရဲစကလုံးအားလုံးကို तू ကဘယ်လိုဘာသာပြန်လဲဆိုပြထနာပြုနာမတော့ကိုပြထနာပြုတော့ तू လို့ तू ရေးပလိုက်တာပြထနာလို့ပြောရင်ကျွန်တော်က shut down တယ်လို့သဘောပေါက်တယ်ဒါပေမဲ့ call ဆိုတာက call တာနာမတော့ကို call တဲ့သူနာမကတင်ရင်ရှိတယ်ဆို call ကိုစကလုံးတုံးတာဒါပေမဲ့အဲ့ဒီ call ဆိုရဲစကလုံးအားလုံးကိုပြထနာပြုနဲ့တုံးထလိုက်တဲ့ခါကျတော့ကျွန်တော်တို့ call မှန်းမသိတော့ဘူးပြန်ပြောမယ်နော်နားမလဲလဲနားထောင်မယ်အတူဆုံးဆွတ်တောင်းခြင်းကနာမတော်ကိုခေါ်ခြင်းပဲအတူဆုံးအတိတ်ပဲပါလဲ Oh Lord Jesus ပြီးသွားပြီအဲ့ဒါဆွတ်တောင်းခြင်းအတူဆုံးနဲ့အမလေးပြောလိုက်တာအခုဆရာပြောခမှာပဲနောက်ကျရင်လဲငါဆွတ်တောင်းလို့မဆင် Oh Lord Jesus နဲ့ပဲငါဖြစ်ကြည့်ကျွန်တော်ကလေတစ်ခုပြောရင်တစ်ခုကိုစဉ်းစားနေတာအဲ့ဒါမတိုးတက်စေဘူးဒါပေမဲ့အတူဆုံးရှာမရှိဆုံးနဲ့အထီရောက်ဆုံးကနာမတော်ဥသခင်ယေရှုဒါအတူဆုံးဆွတ်တောင်းခြင်းပဲတဲ့ဟာလေလုယဆွတ်တောင်းကြည့်
တလောက်ပဲပြောမယ်ဆရာအဲ့လိုကန့်လေမရိုင်းအဲ့ဒီလက်မမေးနဲ့ကျွန်တော်မေးခဲ့တဲ့မေးခွန်းနဲ့ကျွန်တော်ကိုယ်တိုင်ချလက်ပတ်ရမ်းပြီးမကြိုက်ခဲ့တဲ့ဥစ္စာဒါပေမဲ့ဒီကနေ့ကျွန်တော်လေနာမတော်ကိုခေါ်ခြင်းကိုတွင်းတွင်းကြဲကြဲကျွန်တော်သုံးတယ်ကျွန်တော်ဘာမှအလကန်းနေလေခင်ယေရှုနာမခေါ်တယ်အဲ့အလွဲသုံးစားမဟုတ်မဟုတ်အဲ့နစ်စိတ်နဲ့ပဲဆိုင်နေနဲ့နားလေတဲ့ပုံစံနဲ့ပဲဆိုင်နေအာမင်တခါလေကြိုက်အလုတ်ထမလုံနေတည်လားဝါကြတဲဖို့တော့မှဘုရားသခင်ဟိုဘုရားသခင်တကယ်တော့စေတနာကောင်းတဲ့သူကိုလှုပ်ပြန်သူတို့ဒါကြောင့်သူကိုခွင့်နင်းရှာရှည်တယ်ဝါကြတဲနေတောင်ရှာရှည်တယ်ဒီလားခုမှအသက်ထွက်တော့မယ်နင်းကဝါကြတဲလို့ကောင်းနေတော့ဆိုရင်လဲအဲ့တော့အကောင်းဆုံးတစ်ခုကဘာလဲဆိုရင်ကောင်းကင်အဖချက်ချင်းနားလည်နေတဲ့အရာတစ်ခုချက်ချင်းအဖြစ်ပေးနေတဲ့တစ်ခုကနာမတော်ကိုခေါ်ခြင်းပဲတဲ့ဟာလေလုယာကျွန်တော်ဒါဒါကျွန်တော်တိုးတက်လာမယ့်အရာကျွန်တော်နည်းနည်းစားသုံးကြည့်ရမယ့်အရာလက်တွေ့သုံးဆောင်ကြည့်ရမယ့်အရာအဲ့ဒါဘာလဲဆိုရင်ခေါ်ခြင်းစံစာထဲမှာအဲ့ဒီခေါ်ခဲ့တဲ့ကျမ်းစာထဲအရာတွေအများကြီးအဲ့တော့ကျွန်တော်ဘာလို့ဆိုချင်လဲဆိုတော့ဒီကျမ်းစာအုပ်ထဲမှာရေးထားတာတဲ့ ਨੇ အခုကျွန်တော်အမေရိကရောက်ဗိုလ်တယောက်ဝင်မေးတယ်ဆရာတယောက်ပါဆရာအင်္ဂလိပ်ကျမ်းစာမှာသူလဲ King James ဆို Die the Thou တွေ ਨੇ အဲ့လိုမျိုးတွေကျွန်တော်နားမလည်ဘူးကျမ်းစာ ਨੇ အထီရောက်ဆုံးဘာသာပြန်ထားတဲ့အထီရောက်ဆုံးသူ original ਨੇ အတူဆုံးအခုချိန်မှာဖတ်ရင်ဘယ်ကျမ်းစာလဲဆိုရင်သူကตัวภาษาบาเลอังกฤษสแตนดาร์ดไบเบิลอังกฤษสแตนดาร์ดไบเบิลอ่ะตลอดภาพဖြစ်တယ်တဲ့อ๋อไอ้อังกฤษสแตนดาร์ดไบเบิลเนี่ยကျွန်တော်ကဒီဒီဗမာကျမ်းစာเนี่ยသူလို့ရှင်ပြီးဖတ်လိုက်ရင်မြန်မာကျမ်းစာကိုအားနည်းနေတာတွေထပ်တွေ့ပြန်ရောအဲ့ဒါနဲ့အဲ့ဒါနဲ့လေကျေးဇူးတော်ပဲကျွန်တော်မြန်မာပြည်မှာအဲ့ထွက်တယ်သူများကတော့နည်းနည်းတချို့တွေဝီဖန်နေတာဆရာကျွန်တော်အဲ့အထွေတစ်ချက်လောက်ကျွန်တော်ကဖတ်နေတာမလို့အဲ့လိုပြောရင်ကျွန်တော်ကကြော်ညာထွက်တယ်ပဲပြောပြောမရှိတာနဲ့ဆိုင်ဖတ်ကြည့်ပေါ့ဟုတ်တယ်မလားအေးကျွန်တော်ဒါဒီတဲ့လာတာမဟုတ်ဒီကတယောက်ကိုညီကိုတယောက်ကိုကျွန်တော်ဖတ်လို့မပြီးသေးလို့ကျွန်တော်ကလည်းစကေးနဲ့တနှစ်အတွင်းအပြီးဖတ်မှာသူကပေးထားတာနှစ်နှစ်နဲ့အပြီးဖတ်မှာလေကျွန်တော်တနှစ်နဲ့အပြီးဖတ်မှာဆိုတော့ဒီမှာ၁၀ရက်စာကိုကျွန်တော်ဖတ်နိုင်အောင်လို့သူနာပြန်ငားတာပြင်းပြန်မတည့်ဘူးသူပဲပြန်ပြီးမှာပါသူ့စာဒီ recovery bible လေပြန်လဲရယူချင်းချမ်းဆိုတာဘမလူပြန်ထားတာတုံတောင်းခွဲနော်ဟာဆီချိလိုက်တာအမလီနင်စားနေတာနင့်အင်ဂျီဖိုးဖနှက်ဖိုးတော့အဲ့လိုမရှိဘူးနောက်မထွက်တော့ဘူးဒီစာကအခုမထွက်နိုင်တော့ဘာကြောင့်လဲဆိုရင်ဒါတဟားကုန်ကြပြီးအရှုံးခံပြီးဘာဖြစ်တာမလို့တဲ့ဆိုတော့မသိဘူးရန်ကုန်ဒီမှာလဲရောက်နေလားတော့ကျွန်တော်မသိဘူးဘမမေးရမသိဘူး sorry အဲ့ဂျမ်းစာအုပ်မှာဘာသာပြန်တာ ਨੇ အခု English Standard Bible လို့ဘာလို့ပြောရနဲ့တွတ်တဲ့ကြည့်ပွက်တိနောက်ကျမ်းစာကသူပြောတယ်ဘယ်နာပြန်ပြင်ထားလဲဆိုရင် Amplified Bible ပြင်ထားပြီးသား New American Standard Bible ပြင်ထားပြီးသားဆိုလို့ကျွန်တော်ခုနအားနေချက်တွေအကုန်လုံးပြန်ပြင်ထားတယ်ဆိုတဲ့အရာကဒီမှာမြန်မာလိုမှာပြန်ပြင်ထားတာဒီတအုပ်ပဲရှိသေးတယ်ပြန်ပြင်တယ်ဆိုလို့ဆရာယူသက်တန်ကိုအကုန်ပြောင်းတာမဟုတ်ဘူးဆရာယူသက်တန်ကျမ်းစာတွေပဲသုံးထားတယ်ဒါပေမဲ့ဆရာယူသက်တန်ပြန်တဲ့နာကနည်းနည်းလေးခုနအတိပဲဟိုမရောက်စေတဲ့မွေးစေတဲ့အရာဆိုရင် तू ကတဲ့သွားအောင်ပြန်ပြင်ပေးတာဖြစ်တယ်။ဒါကြောင့်ဖတ်ပါ။အေးငါတို့ရယူတတ်တယ်မဲအဲ့ဆိုလဲဖတ်ပေါ်ယူတတ်တယ်ဖတ်တာလည်းမဟုတ်တာ။ပြင်းနေပြီမ။ဟုတ်ပြီနော်။အဲ့တော့ခုနကျွန်တော်ဖတ်ပြတယ်။ဟိုဒီမှာညီကိုမဖိလစ်ပိခန်းကြီးအဲ30ကိုဖတ်လိုက်တဲ့အခါဒီ recovery ဖတ်တဲ့ဥစ္စာနဲ့ကြတော့ခုနကျွန်တော်တို့ပြောတဲ့ခရစ်တော်ရဲ့အသေးခံခြင်းကိုတဒံယူ၍ဆိုတာတွေ့ရတယ်။ဒါပေမဲ့ယူသက်တန်ပြန်တဲ့စောက်ထဲမှာအတိုင်းမတွေ့ရဘူး။ဒီမှာကျတော့ကိုတော်ဤအသေးခံတော်မူခြင်းတို့တဒံတူ၍ယေရှုတည်တဲ့ဤတူပေါ့တဘောကတော့ပုံတဒံတူ၍အာမင်။ဆိုတော့ဒီကနေ့ကျွန်တော်ခုနဖတ်လိုက်တဲ့ကျမ်းပိုက်မှာရှင်ယောဟန်မှာအကျဉ်သူငှက်နောက်လိုက်လို့ရဆိုရင်ဘာလို့လဲ။ကိုညင်းပယ်ပြီးတော့ကိုလက်ဝါးကားတိုင်းကိုထမ်းပြီးငှက်နောက်လိုက်ရမယ်။ဟုတ်ပြီနော်။တွင်တွင်ကြဲကြဲပြောမယ်နောက်တပတ်အတွင်းမှာတကယ်လို့ဟို home set တွေမှာလည်းပြောရမှာဟိုတရက်ကြာရင်ကျွန်တော်က series 9ခုပဲပြောမှာအရေးကြီးတဲ့ဟာတွေပြောမှာအာမင်အဲ့တော့ဒီမှာဘာတွေ့ရလဲလို့ပြောရင်ကားတိုင်းလို့ပြောရင်တေချင်းကိုကိုစားပြုတယ်ပြောရအောင်တေချင်းကိုကိုစားပြုတယ်ကားတိုင်းဆိုတာတေချင်းကိုကိုစားပြုတဲ့အရာဟုတ်ပြီနော်တေချင်းနောက်တစ်ခါနောက်တစ်ခုကဘာလဲလို့ပြောတော့ခုနဖတ်တဲ့ကျမ်းပိုက်မှာဆိုဒါကြောင့်ကိုရောင်ရဲ့အသေးခံတော်မူခြင်းကိုတဒံတူ၍ဆိုတဲ့စကားလုံးကိုသုံးတယ်ရှင်ပေါလုကငါဟာအမြဲတမ်းအ
အသေးခံနေလက်ရှိတယ်လို့ပြောတယ်ပေါလုကဂလာတိနည်း20မှာငါသေးပြီသို့တော်လည်းအသက်ရှင်သို့ဆိုတော့ငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူ၏ဒါဆိုရင်ခရစ်တော်မိရသူ့ထဲဝင်သွားတာပေါ့တန်ထဲကိုမိဝင်သွားတာပေါ့တဘောကတော့ပေါလုရဲ့အသက်တာတစ်ခုခရစ်တော်ဝင်သွားတယ်ဆိုတဲ့တဘောခုနအဲ့တဘောဒါဆိုရင်ကျွန်တော်တို့အသက်တာမှာကျွန်တော်ကသူ့ထဲမှာသူကကျွန်တော်ထဲမှာဆိုတာကိုစစ်ဆေးရမယ့်အချိန်ကဒီအချိန်ပဲဟာကိုတော့တက်ကျွန်တော်ဘာမလုပ်ညာမလုပ်မပြောနဲ့အဲမစင်စားနဲ့သူများတော့ဟာအေးဝီလီလောက်ရမယ်ဟိုတယောက်ကတင်ချင်းမရသေးဘူးဟာဟိုကမပြောနဲ့ကိုကိုပဲငါခရစ်တော်ထဲမှာရှိလားခရစ်တော်ငါထဲမှာရှိလားဒီကနေ့စင်စားရမယ့်အချိန်နဲ့သူများကိုပဲတွားပြီးတော့စင်စားပြီးနဲ့ထဲမှာကျတော့ဘာမှကိုမရှိနေတာအဲ့ဒါဆိုရင်ဘာဖြစ်လဲဆိုရင်ရှုံးပြီဒါကြောင့်ဒီတစ်ပတ်ဒီမှာကျွန်တော်တို့နေရတဲ့အချိန်တွင်းမှာတေချောင်းစစ်စေးပါစေဖြစ်ပါစေအဲ့ဒါပါလို့ဆိုရင်ကျွန်တော်ကခရစ်တော်ထဲမှာရှိတာတေချာလားဘလို့တေချာလဲ။အော်ခရစ်တော်ထဲကိုကျွန်တော်ကိုဖျားသခင်ယူပြီးထည့်လိုက်တဲ့အခါ in Christ ဖြစ်သွားတဲ့အခါပြန်ပြောမယ်ပူနားလဲအောင်ကျွန်တော်က in car လို့ပြောရင်ဒီကိုလာဖို့အတွက်ဆန်လောက်အိမ်မှာကျွန်တော်တဲတဲ့သူ့ရနေလာဖို့အတွက်ကားစီးလာရတယ်ကျွန်တော်ကကားတဲ့ကိုဝင်လိုက်တဲ့အခါကားကကျွန်တော်ကိုဒီကိုပြေးလာလား तू ကမောင်းပေးတာကျွန်တော်ကဇင်းနဲ့ပဲကျွန်တော်ရှောက်ရမယ့်လမ်းကိုကားကအပီကျွန်တော်နေပူခန်းမှာကိုကားကအပူခန်းမိုးလေးရွာလိုက်သေးတယ်မိုးလေးကျွန်တော်စိုးရမယ့်ကိုစားကားကစိုးပေးကျွန်တော်ဆိုရင်အချိန်လေးအများကြီးကုန်မယ်ဟုတ်ပြီနော်ကားကြတော့မြန်သလားမပြောနဲ့ကျွန်တော်ရဲ့ခွန်အားအစွမ်းနဲ့ဘာမှမဆိုင်အောင်ဘာကြောင့်လဲကျွန်တော်ကားထဲမှာဒါဆိုရင်နင်ခရစ်တော်ထဲမှာလို့ပြောပြီးတော့ရှာထွက်တော့မယ်တဖြစ်နေတယ်ဆိုရင်နင်ငါခရစ်တော်ထဲမှာမဟုတ်ဘူးတချို့ရလေလေဟိုကားတော့ကားပေါ့ကားလည်းတနာရစတော့လေခါရဲဆီပြီးတော့ဟိုဖင်တချမ်းစီးပြီးတချမ်းကဟိုမြေကြီးကိုလိုက်ရက်ပေးနေတယ်လို့အဲ့လိုအတ္တတာဆိုရင်ကားသမားကန်ချဖို့ပဲရှိတယ်နင်ကကားကိုစီးငါပြဿနာမတက်အောင်တနည်းအားဖြင့်မင်းအထမ်းဝင်လဲဝင်ဆင်းရင်လဲဆင်းတချို့လူတွေကခရစ်တော်နဲ့ရှိတယ်လို့ပြောရင်သူတတ်သိခန္ဓာနားထောင်လိုက်တာနဲ့ဖင်တချမ်းထိုင်ပြီးတချမ်းကကြိုးစားပေးနေတာကားသမားကိုလည်းအာနာလို့ဆိုတဲ့ပုံစံကြီးဖြစ်နေတယ်ဆိုရင်သူများတော့မကြီးနဲ့တင်းတင်းငါတို့ရဲ့ယုံကြည်ခြင်းအတိုင်းဖြစ်နေတာအာမင်အထင်းမှာအပြစ်ထိုင်ခရစ်တော်အထင်းမှာလို့ပြောနေခရစ်တော်အထင်းမှာပဲဟာလေလုယာအစ်တာတော့ခရစ်တော်အထင်းမှာတော့ okay ပေါ့ခရစ်တော်ကအပြင်ကနေဝန်ဆောင်ပေးတယ်ဒါပေမဲ့ကျွန်တော်တို့ကအတွင်းပြဿနာလည်းရှိလားမရှိဘူးလားအေးယေရှုယုံလားယုံနေစိတ်ပုတ်လားပုတ်တယ်လေဘောနကင်းဖြစ်လားဖြစ်တယ်လိန်လားဆိုလိန်တယ်လေဟန်ဆောင်လို့ဆန်ဆောင်တယ်လေအဲ့ဒါပြန်ခက်တာအပြင်ပြဿနာမဟုတ်အဲ့ဒါကြတော့အတွင်းပြဿနာဒါကြောင့်ခရစ်တော် night လို့ပြောတဲ့အခါမှာသူဖခင်ခင်ကကျွန်တော်တို့ကိုလေလှုပ်ပေးတာပဲရှိတယ်ကျွန်တော်တို့ကိုလှုပ်ခိုင်းတာမရှိဘူးအဲ့လိုပြောရတယ်ဒါဆိုရင်အဲ့နေရာမှာလားဆရာကြည့်မိကလေးကကသူကစဉ်းစားပုံကကသူကပြဿနာလေအာမင်တခါတည်းပြောထားတာနောက်တင်နန်းကျမဟိုမဟုတ်တဲ့မိခွန်းနေတက်လာမှာဆိုလို့ဘာကြောင့်လဲဆိုကျေဆရာကျွန်တော်ဘာမလို့ရတော့ပေါ့ဒါဆိုရင်ဟောမလို့ရတော့ပေါ့ကျန်ဆယ်မဖတ်တော့ပေါ့ဆူလမ်တောင်းတော့ပေါ့ဘာဆိုကျွန်တော်ဆရာစပြီးအဲ့ဒါသဘောပေါက်တော့ပြောတယ်ကျန်စာဖတ်နေရင်မားတယ်ဆူတောင်းနေမားတယ်ကိုကွယ်သူဖျားမလို့ချင်းဟာအရင်ကသူပဲတင်ခဲ့ပြီးအခုမှသူကအဲ့ဒါတခုမှမဟုတ်ပြောတော့လေဟာအခုလည်းပြောအောင်မှာသဘောပေါက်သွားပြီဘာကြောင့်အချိန်မရှိတော့ဘူးကျွန်တော်တို့ကိုဖျားသခင်ကလေကျွန်တော်သူများအတွက်တော့မပူနဲ့ကျွန်တော်တို့အတွက်ကျွန်တော်တို့ပူပန်ပြီးတော့လေကျွန်တော်ကအဲ့ဒါဘယ်မှာသတ်တည်သွားလဲဆိုရင်ကျွန်တော်အမေရိကရောက်တဲ့ချိန်ဆရာတို့ကျွန်တော်ညီလေးကဆုံးသွားတာကျွန်တော်အောက်ကတယောက်တကယ်ချစ်ဆုံးတယောက်ညီကမွန်မဆရာမဒီလိုအထက်အောက်လေးဆိုတော့တအားသဘောကောင်းပြီးတော့လေကျွန်တော်ညီကျွန်တော်ငိုပဲငိုနေရအဲ့လားတလားလုံးဝအထက်မှာ၃ယောက်သေးတာတလားဆရာညီနောက်တစ်ခါကျွန်တော်တို့ဝิญဉ်ရမှာကူညီခဲ့တဲ့အကူကြီးလေးဖြစ်တဲ့ဆရာတယောက်လဲဆုံး3ရက်ကကျွန်တော်ရှင်တအားထိခိုက်စင်ကျွန်တော်ပြာရာကိုခတ်နေတလားလုံးလေအဲ့မှာဖခင်ကျွန်တော်စကားပြောတာဘာပြောလဲဆိုမင်းအလဲအလဲမကြာခင်ရောက်မလေကျွန်တော်အလဲအလဲရောက်မဆိုရင်ကျွန်တော်ကဖခင်နဲ့တော့တွေ့တဲ့အခါငါအတွက်ဘာလောက်လာတယ်လဲဆိုဖခင်မေးမှမဟုတ်ဘူးဆိုတော့ကျွန်တော်တိသွားတာတဏ္ဍာနေဘလို့ပြီးခဲ့ပါတယ်အတင်းတော်ဒီဘလို့ထောင်ပြီးတော့ note ထမှုတွေဘလတ်လုတ်ခဲ့ပြီးတော့ကိုရောဘာညာနဲ့အဲ့တခုမှစိတ်ဝင်စားဘူးဖခင်ငါထင်ကျွန်တော်ရဲ့အသက်တာထဲမှာသူ့ရဲ့ဂုံကြီးသူ့ရဲ့ဖြည့်ပေးခြင်းထည့်ပေးခြင်းဘယ်လောက်ရှိတယ်လဲပဲသူမေးမှာသူ့ရဲ့သဘောတဘာဝကျွန်တော်ထဲမှာကျွန်တော်ရဲ့အသက်တာမှာဘယ်လောက်ရှိတယ်လဲဆိုတာပဲသူမေးမှာသူ
တွက်လောက်ခဲ့တာကို तू မမေးဘူး तू ကျွန်တော်ကိုလောက်ပေးနေတာကိုကျွန်တော်ဘယ်လောက်ထိခံယူသလဲကျွန်တော်အတ္တထာမှာဘယ်လောက်ဖြည့်သလဲတဘောတူတလဲဆိုတာကိုပဲမေးတာဖခင်အဲ့ဒါကိုစစ်မှန်းကျွန်တော်ကသူများကိုသွားစိတ်ပူနေပြီးဖခင်ရဲ့ဂုဏ်ရည်တော့ဒီထဲမှာတစ်ခုမှဖြည့်ဖို့အတွက်ကျွန်တော်ကမသိဘူးလို့ပြောရင်ကိုတော့ကျွန်တော်ရှမ်းလူမျိုးတွေအတွက်ဘယ်လောက်ကျွန်တော်အတင်းတော်တက်မှာကျွန်တော်노ထားမှုပြိတ္တချင်းကျွန်တော်ဘယ်လောက်လောက်ခဲ့ပြီးတော့ဘယ်လောက်ထိပေးလို့ကိုတော့ငဲ့မလေးအဲ့ဒါကြီးကဘာမှမမေးဘူးတဲ့အဲ့ဒါကြီးကသဘောတည်ချာတွေ့တာဟာသက်သက်လုံးလောက်လာတာလေဒါကြီးကအဲ့တော့ဒီအသွေးသားစာတိရဲ့ဂုံအတွက်ဆက်ကြတဲ့ကိုလူတွေမြင်ဖို့ဆက်ကြတဲ့လူတွေဟောဆက်ဆိုင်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 လို့ပြတဲ့ဆိုရင်တေးချပြီးအပေါ်မှာပလုံပြီးအကုန်လုံးမပါဘူးမပြောနဲ့ဆရာတွေခက်များများအဲ့ဒီပေါ်နဲ့ပဲသူ့ကိုသူ့ပေါ်ပေါ်ပြူလာဖြတ်ချင်လို့ယေရှုကိုကြားညက်ပြီးမှသူပြောနေတာဟာဆိုကိုလောက်ခဲ့တဲ့ကိုတည်ရလေအာမင်ပြီးသွားပြီအဲ့ဒါအဲ့နဲ့ကျွန်တော်ကအော်ဒါဆိုရင်ဖះပါစစ်မလဲဖះဒီတန်ရှင်းတဲ့တန်ရှင်းတော်မူသောဖះကျွန်တော်မှတန်ရှင်းခြင်းငါတန်ရှင်းသည့်ဤသူတင်လို့လဲတန်ရှင်းခြင်းရှိစေကြလော့ဒါဆိုရင်သူတန်ရှင်းခြင်းတရားဆိုငါတန်ရှင်းခြင်းတရားဘောနကင်းလေရှိလားအဲ့တော့လေကျေးဇူးတော်ကြောင့်အခုဒီအပြင်ကမရှိပေမဲ့သေတို့ကောင်းခင်မှာရောက်ရင်ယေရှုကြောင့်ကျွန်တော်ကတန်ရှင်းသူဖြစ်ရပြီအဲ့ဒါအရင်ကငါတို့ယုံတဲ့အစားလေအဲ့တော့အခုငါညက်ပတ်နေလဲအော်တိုမက်တစ်သေသွားလို့အပေါ်လဲရောက်ရောယေရှုကြောင့်တင်းဆိုတရားအဲ့လောက်လွယ်မှာတော့ငါတရားတော်လိုက်မဟောတော့ဘူးလှုပ်ချင်တဲ့နေချင်းတို့နေပြီးတော့မတန့်ရှင်းချင်းတွေအပေါ်ကျရင်ယေရှုကြောင့်ဘန်းဆိုအပေါ်ရောက်တော့ automatic တန့်ရှင်းသူဖြစ်သွားတယ်လို့ပြောရင်လေကျွန်တော်တို့အရင်ကအတန်းယုံတာလေဖခင်ဖြောင်းမှတ်တယ်သူ့ရဲ့ဖြောင်းမှတ်ခြင်းတန်းကျွန်တော်တို့ဖြောင်းမှတ်ခြင်းရှိစေခြင်းနဲ့ဖခင်ဘုံပြေသူ့ရဲ့ဘုံတန်းကျွန်တော်တို့အပေါ်မှာရှိစေခြင်းနဲ့ဘာကြောင့်လဲဖခင်သားလို့ပြောရင်ဖခင်အတန်းဖြစ်စေခြင်းတာကျွန်တော်တို့ကလေလူဆိုတာအနဲ့တက်တဲ့လူကိုမကြည့်ဖက်နဲ့လူကိုမကြည့်နဲ့မိတ်ဆွေနေမကြည့်ဘာတော့ကြည့်ရမခွေးကြည့်ရမှာလေကွာတင်းတော့ငါအလင်းငါတင်းငါတက်တယ်လို့ပြောတဲ့ဟာကျွန်တော်တို့ကိုကြည့်စေချင်တာလောကီစားလောကီအလင်းလို့တင်းတို့ဒီလိုပြောလိုက်တာဟိုကကျွန်တော်တို့ကိုကြည့်စေချင်လို့ဖခင်ကပြောတာလေဘုရုပုံပေါ်ရမှာလေကောင်းကင်အဖရဲ့ပုံပေါ်ရမှာလေဒါမဲ့ကျွန်တော်တို့ကလူစရာအနတ်တက်တယ်မိတ်ဆွေလူစရာအနတ်တက်နေဘယ်တော့အားပြေမှာလေအဲ့ဒီအနဲ့ထာနဲ့ဘယ်တော့အားပြည့်မှာလဲကောင်းကင်ကျမှာအော်တိုမက်တစ်အားပြည့်ချင်လို့ဆိုတာမရှိဘူးမဟုတ်ဘူးဒီလူလူနေနဲ့တက်ရှင်တဲ့ခါမှာအဲ့ဒီ qualify ဖြစ်ဖို့အဲ့ဒီဖရားသတ်မှတ်ထားတဲ့တောင်းဆိုထားတဲ့အရာတိုင်းပြည့်ဖို့အတွက်သင်နဲ့ကျွန်တော်ကိုဖရားတောင်းဆိုထားတာလေဆရာအဲ့ဒါကြီးကမဖြစ်နိုင်တာအေးအဲ့ဒါလူအဲ့လိုမဖြစ်နိုင်တာတိတာမြန်မြန်တိလေကောင်းလေပြန်ပြောရအောင်မဖြစ်နိုင်ဘူးဖရားသတ်မှတ်တဲ့စံချင်စံညင်းကို born again ဖြစ်တဲ့သင်နဲ့ကျွန်တော်မပြောနဲ့စိုက်တဲ့လူလားအဲ့တောင်းဆိုချက်ကိုရှင်းနိုင်လားဆိုကြတဲ့တိထားတာကောင်းတယ်မရှင်းနိုင်ဘူးအဲ့တော့မရှင်းနိုင်တော့ဘယ်တက်နိုင်မလဲမဟုတ်ဘူးမရှင်းနိုင်လို့ရှင်းနိုင်တော်မူသောသခင်ယေရှုကိုကျွန်တော်အထက်မှာလာထည့်ပေးတာပေါ့ဒါဆိုရင် Christ in me ဆိုတဲ့အဓိပ္ပာယ်မိကကျွန်တော်အထက်မှာဝင်တယ်ဆိုတဲ့အဓိပ္ပာယ်ကဘာလဲလို့ပြောရင်ဖခင်သတ်မှတ်တဲ့စံချင်စံညွန်းကိုကျွန်တော်မရှင်းနိုင်ပါဘုရုပဲရှင်နိုင်တယ်ဆိုရင်ခရစ်တော်ပဲရှင်နိုင်တယ်အဲ့တော့ခရစ်တော်ကရှင်ပေးမှခရစ်တော်ကလှုပ်ပေးမှအပေါ်ကျရင်တောင်းနေတဲ့စံချိန်စံညွန်းကိုပြည့်မှာဆိုတော့သင်တဲ့ကျွန်တော်ထပ်တည်ပြီးတော့ဒါဆိုရင် Christ in me ကိုတော့ကျွန်တော်အထဲမှာဝင်တော်မူပါအာမင်ကျွန်တော်အထဲမှာကိုတော်ပဲရှင်တော်မူပါပေါလုကဒါတိတခါငါသေးပြီတဲ့အခါမှသူတိသွားတာတိုးတော်လဲရှင်သေးဤထိုးတိုးဆိုတော့ငါကိုယ်တိုင်မရှင်ခရစ်တော်ဒီငါ၌ဆိုခရစ်တော်ရှင်ပေးမှာပဲကျွန်တော်စိတ်ပုတ်ကထွက်သွားမှာဖယားသခင်ရဲ့ခွင့်လွှတ်ခြင်းအတိုင်းကျွန်တော်ခွင့်လွှတ်ရမယ်လို့ပြောရင်ကျွန်တော်ကလည်း born again ဖြစ်လာတဲ့ခါကျတော့သဘောပေါက်တယ်ခွင့်လွှတ်ရမလားခွင့်လွှတ်ရမယ်ဒါပေမဲ့မျက်နှာမြင်နေတဲ့ခွင့်လွှတ်ဖို့နေတယ်တော့ level 1တက်ညစ်ချင်နေတာ born again ပဲလေအေး born again ပဲဒါပေမဲ့အခုတော့မရသေးဘူးဆက်ကအောင်မယ်နောက်ကျတော့အခုတော့ခွန်အားမရှိသေးဘူးကွာနင်းဘယ်တော့ရှိမှောင်တေတောင်ရှိမှာမဟုတ်ဘူးအဲ့လိုနေဆိုရင်ကောင်းကင်မှာကျွန်တော်ကဒုက္ခရောက်မှာဘယ်တော့ခွင့်လွှတ်ရမလဲဟာအချိန်89လီလီတောင်ခွင့်လွှတ်ရမယ်ဆိုရင်ငါ3ခါဆိုရင်မရတော့ဘူးမင်းကဘွန်ကင်းဖြစ်မဲ့ကျွန်တော်ဟုတ်လားမဟုတ်ဘူးလားဟယ်လိုအမလီတားကြီးမဟုတ်တယ်လို့ဟုတ်တယ်လို့လိုင်းပြောမလို့နဲ့အတူတူပဲငါတို့ဒါဆိုရင်ဘဒူပဲရှင်ပေးလို့ရမယ်လဲဆိုရင်ခရစ်တော်ရှင်ပေးမှရတော့မယ်ဒါကြောင့် Christ in me ဆိုတာအရေးကြီးလားမကြီးဘူးလားအေး Christ in me ကျွန်တ
ကျွန်တော်တို့က ခရစ်တော် ထဲမှာ ခရစ်တော်က ကျွန်တော် ထဲမှာ ရှိတဲ့ ခါကျမှာပဲ အဲ့ဒီ ခရစ်တော်က ရှင်ပေးတဲ့ခါ လုတ်ပေးတဲ့ခါမှာ စိတ်မရှိတဲ့ ကျွန်တော်က စိတ်ရှိလာတယ် ခွင့်မလွတ်နိုင်တဲ့ ကျွန်တော်က ခွင့်လွတ်နိုင်တယ် ဘာကြောင့်လဲဆိုရင် ကျွန်တော်က သိပြီး तू ဟာ ရှင်နေ ရှင်ပြီး သူ့ရဲ့ သဘော သဘာဝ ဖခင်ရဲ့ ဂုံအင် ဖခင်ရဲ့ အရေးအချင်း ကို ကျွန်တော် ထဲမှာ ဖြည့်ပေး ထည့်ပြီး ဘယ် ချိန် လဲ အခု Amen ไอ้คําเนี่ยสึกฉีลาไม่ฉีลาส่วนนี่กูสึกไม่ฉีสึกตู่ตู่อ๋อไอ้มาลาอลุ่มมาลาโหยงมาลาลั้นมาลาอเมนสึกตู่อ๋อลงไม่ถูกเนี่ยพญาสัมโมเวไปเสร็จตาไอ้ห่ากูเลยอึ้มไม่คันจังกวยกัดตะมุปาเผชาตะมุปามัสสะตะมุปาเปโลสัมโมเวเราไม่เพียติอูเมโกญีนนี่ล่ะเออน่ะไปเสียตัวมีตัวสึกฉีลาลูกจังไม่อยากอูแต่พญาผิดไปเลยส่วนไอ้พญาเนี่ยตบท้าส่วน ခွင့်လွတ်နိုင်တယ်အဲ့ဒါမှတကယ်လွတ်မြောက်ခြင်းအဲ့ဒါမှတကယ်အောင်မြင်ခြင်းအောင်မြင်တော်သူဆိုတာလေငါတအားကြီးချင်တယ်ဒီမှာအောင်မြင်တော်သူဆိုပြီးတော့ပြီးရင်ဝါရှစ်ပြီးရတယ်အောက်မှာရံဖြစ်နေတာဂီတာလူလို့မိုက်လူလို့နဲ့လေအောင်မြင်တော်သူအောင်မြင်တော်သူဆိုပြီးတော့လေဟေးအောင်မြင်တော်သူဆိုတာဖះเจ้าထဲမှာကိုပြောနေတာမဟုတ်ဘူးသင်ဒီကထွက်သွားတဲ့အပြင်မှာအောင်မြင်သူဖြစ်လားမဖြစ်လားဆိုရင် เสียคริสต์တော်မှမရှင်ပေးဘယ်လိုမှမဖြစ်နိုင်အာမင်အဲ့ဒါဆိုရင်ဒါဆိုရင်ခရစ်တော်ကနေ့တိုင်းကိုယ်ကိုရှင်ပေးနေတဲ့အရာကိုသဘောပေါက်ပြီးကျွန်တော်ကအစဉ်သေခြင်းလက်ထဲကိုထည့်ထားတယ်ဒါကြောင့်အကျဉ်းသူကငါနောက်လိုက်လို့ရဆိုရင်မိမိကိုကိုညင်းပယ်ရဆိုတာကိုဖြစ်ချင်တာကိုလှုပ်ချင်တာကိုညင်းရတာအဲ့ဒါသေခြင်းပဲငါနော်ငါပြန်အဲ့ဒါကိုညင်းရမှာညင်းပယ်ရဆိုတာသေခြင်းပဲ အမင်းဘယ်လောက်လဲနေတိုင်းပြောရအောင်နေတိုင်းတေပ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 ဲဒါဆိုရင်ကိုရောကရှင်ပေးတဲ့ဟာတိတဲ့ခါအောင်မြင်ခြင်းဆိုတာတိတဲ့ခါလေခုနတေတာနဲ့ဘာမှဆိုင်တော့အဲ့ဒီအောင်မြင်ခြင်းကလေကျွန်တော်ပြောမယ်တကယ်တမ်းသင်အဲ့ဒီဟိုအလုရှင်ဖြစ်ဖြစ်ဟိုခုနပြောတဲ့အိမ်မာဖြစ်ဖြစ်ဘာဖြစ် ကိုယ်ကအဲ့ဒါကိုအောင်သွားလို့ရတဲ့အောင်မြင်ခြင်းနဲ့ဝမ်းမြောက်ခြင်းနဲ့အဲ့အလကားမှမဟုတ်တာတန်ဖိုးပေးတာနဲ့ညီလျောစွာကျွန်တော်တို့ဘုရားသခင်ကတစ်ဖက်မှာလည်းပြန်ရှိထားသေးရဲ့လေအဲ့ဒါရလေအဲ့ဒါဖြစ်လေအောင်မြင်လေပဲပို့တော်မှာမိကုန်းတစ်ခုပြင်ကိုယ်တော်နောက်တစ်ခုပြောနေတာတော့ဖယ်ဖို့မစင်စားဘူးကိုယ်တော်ရှင်ပေးဖို့ပဲအမြဲတမ်းစင်စားတော့တာဘာကြောင့်စိုက်တဲ့ပြဿနာလားကိ
သဘောတူတဲ့ကိုရောရှင်ပေးခြင်းကိုလူလာတဲ့ဆွတောင်းချက်ပဲဖြစ်သွားတဲ့အခါမှာတတ်တာလာတော့ဖယ်ရှားတယ်မို့ဤလောက၌တင်တို့ဒီဒုက္ခဆင်းရဲပြဿနာခံရမင်းကြီးလို့ပြောရင်လာခဲ့ welcome သို့တော့မစိုးရင်နဲ့ငါဒီဤလောကကိုအောင်ပြီဆိုလိုချင်တာအဲ့ပြဿနာကိုအောင်တဲ့အရှင်ကကျွန်တော်အထက်မှာရှင်ပေးခြင်းအဖြစ်စိတ်တာလာအာမင်ကျွန်တော်တို့ကအဲ့ရှင်ပေးတာကိုတဘောမပေါ့ဘူးဟိုဖယ်ပေးဖို့ပဲဖယ်ရောဖယ်လားဆိုရင်အသက်ထွက်တော့မယ်စီကမဖယ်ပါဘူးဟာလေလုယာဒီကနေ့ကျွန်တော်ဒီနေ့မှယထာကြရအောင်နောက်နေ့ကျွန်တော်ဆိုတော့တာဆင်ပြန်ချုပ်မယ်အတိပဲပါလေကျွန်တော်သူ့ထဲမှာရှိခြင်းအဖြစ်ကျွန်တော်ထာဝရအသက်ရတယ်ဘုရားခင်ယေရှုတော်ကြောင့် in Christ ထဲမှာကျွန်တော်ရှိလို့ဟုတ်ပြီနော်Christ in me ကျွန်တော်တို့မှာရှိရင်ဒီလောကကိုအောင်တယ်ဒါဆိုရင်ကိုစားတည်ပြီးတာနဲ့ကိုစားရှင်ပြီးတော့ယေရှုကိုကျွန်တော်အသက်တာမှာဒီကနေ့ဝန်ခံအသက်ရှင်ကြရအောင်အာမင်တစ်ချမ်းမဲမယူနဲ့နှစ်ချမ်းစလုံးသဘောတူပြီးတော့ကျွန်တော်တို့ဖျားခင်နာမှာဝန်ခံကြရအောင်အားလုံးမတရားကြပါစို့ခဏလေးမျက်စိမိတ်ထားဖဖျားအတန်တော်ကိုကြားစီလို့ယေရှုတင်တယ်။ကိုရောရည်ရွယ်ချက်ကိုပြီးပြည့်စုံစေဖို့ကိုရောပဲလှုပ်မှဖြစ်လို့ယေရှုတင်တယ်။ဒီကနေ့အတွက်နှုတ်ကပတ်တော်ကိုကောင်းချီးပေးတယ်ဖေ။နားလေသဘောပေါက်နေတဲ့ဉာဏ်ပညာကိုရောပေးပြီးယုံကြည်တတ်ပံပြီးအကြောင်းယုံကြည်ခြင်းမှထည့်ပေးပါ။ကိုရောဆိုလိုတဲ့အတိုင်းကိုရောပြန်လဲရယူတဲ့အတိုင်းအယူခံတဲ့သားသမီးတွေဖြစ်စေဖို့အပြင်ခံတဲ့သားသမီးတွေဖြစ်စေဖို့အယောက်စီတိုင်းကိုဆက်လက်သွေးဆောင်ပါတပတ်တာတင်တန်းရှိတဲ့အရာလာမဲ့တပတ်အထိကိုရောနေ့တိုင်းကိုရောပဲစကားပြောပါဒီကနေ့ကျမ်းနာချင်းဒီလေအလားတမဖြစ်သွားစီပဲနဲ့မျိုးစေ့ကညီမကြပြီးအပြက်ခံပြီးများစွာသောအသီးကိုတီးသောအပင်အနေနဲ့ပြန်လဲပေါက်စီမှဖြစ်လို့ခြေဆုတင်တယ်နာမတော်ဒီကပါဆက်ဆက်ပုံကြည့်ပါစေ
အရှင်ယေရှုနာမနဲ့ဆက်ကပ်ပါရစေဖျာ။ဗမာတဲ့ဖျာကိုလက်ခုပ်တီးချီးမွမ်းကြရအောင်။